ကဲအားလုံးပဲမင်္ဂလာပါခင်ဗျာအောင်စေဒုတိယ channel မှာပြန်လဲကြိုဆိုလိုက်ပါတယ်ကဲမနေ့ကကျွန်တော်တို့300တက်တယ်ဗျာနော်ကျွန်တော်တို့300ကိုအပိုင်အော်လာတာဗျာနော်ကျွန်တော်တို့မနေ့ညကက်လွဲလေးနဲ့ခံလိုက်ရတယ်ဗျာနော်ကဲဒီနေ့တော့ကျွန်တော်ရဲ့ချင်းမင်းစီများအားလုံးအတွက်အကောင်းဆုံးစူးစမ်းပေးတာပါတယ်အားလုံးလည်းကံကောင်းကြပါစေလို့ဆုမကောင်းတောင်းပေးလိုက်ပါတယ်ကဲဒါဆိုရင်ကျွန်တော်တို့အင်္ဂါနေ့မနက်မှာဈေးကွက်ထိပ်စီပါဖြစ်မလဲမထီမပေါက်ကီရဲ့1 chain ရဲ့ပြီးရင်ကျွန်တော်အကြိုက်ကနန်းတွေရဲ့ချပြပေးထားပါဗျာနော်ကဲတုံးစံတိုင်းပဲကျွန်တော်တို့အင်္ဂါနေ့မနက်အတွက်ပေါက်ကနန်းလေးမရယူခင်မှာကျွန်တော်ရဲ့အောင်စေဒုတိ channel အကောင့်တစ်လေးကို subscribe နှိပ်ဖို့မြတ်တာရက်ခမှာမြတ်တာရက်ခံခြင်းပါဗျာနော်တောင်းဆိုခြင်းပါလေကျွန်တော်တို့ဗီဒီယိုတွေတင်တိုင်းတွေ့အောင်လို့ subscribe ပေးတာ notification ခေါင်းလောင်းလေးလည်းနှိပ်ပေးထားကြပါဦး။ကဲဒါဆိုရင်ကျွန်တော်တို့အတူတူကြည့်လိုက်ကြအောင်နော်။ကဲမနေ့ကကျွန်တော်ရဲ့အဖွဲ့ဝင်တွေအားလုံးပဲဗုဒ္ဓမကျော်ဇာတိုပတ်တီအောင်မြင်ခဲ့ပါပြီ။ကဲဒီနေ့လည်းကျွန်တော်ရဲ့အဖွဲ့ဝင်တွေအတွက်ကျွန်တော်ဇာတိုပတ်တီတစ်လုံးထပ်ချပေးပါမှာဗျာနော်။ကဲဒါဆိုရင်ကျွန်တော်တို့အင်္ဂါနေ့မနက်မှာဘာကနန်းတွေကြိုင်ရမလဲဆိုတော့ကျွန်တော်တို့ကနန်းအကြီးကြိုင်မှာဗျာနော်မနေ့ကကျွန်တော်တို့နှစ်လေးကနန်းအသေးပဲညနေလဲကျွန်တော်300တဲကနန်းအသေးပဲထွက်တယ်ဗျာနော်အဲကြောင့်ဒီမနက်မှာကျွန်တော်တို့ကနန်းအကြီးကြိုင်ပါမယ်ကျွန်တော်9နေ9ထိပေါ့ဗျာနော်9လုံးအခွေလေးဖြစ်ပါတယ်အဲ့တော့ဒါကျွန်တော်ကြိုက်ကိုကျွန်တော်ပြောပြတာပါချပြတာပါဗျာနော်မိတ်ဆွေတို့အနေနဲ့အကြိုက်ချင်းတို့မှာကစားပါလို့ထပ်ပြီးတော့ပြောချင်ပါဗျာနော်ကဲအဲ့တော့ကျွန်တော်တို့ဒီမနက်မှာထိတ်စီးနဲ့1 chain လေးကတ်ထားပါတယ်ဗျာနော်အဲ့တော့ကျွန်တော်6ခုနှက်ခတ်ထွက်ပြီးသားမလို့ကျွန်တော်ဖယ်ထားပါတယ်အဲ့တော့ကျွန်တော်ရဲ့ချင်းမင်းစများကလည်းကျွန်တော်နဲ့အကြိုက်ချင်းတို့မှာကစားပါဗျာနော်ဒါကတော့ကျွန်တော်ရဲ့အကြိုက်ကနန်းတွေကိုချပြတာပါဗျာနော်အဲ့တော့ကျွန်တော်တို့အပူးဆိုလဲကျွန်တော်ကနန်းကြည့်ရပဲထွက်မယ်လို့ရှုံကြည့်ပါတယ်ဗျာနော်။ဘာကြောင့်လဲဆိုတော့ကျွန်တော်မနေ့က301တစ်ပရိတ်ထွက်ထားတဲ့အတွက်ကျွန်တော်တို့အပူစိုက်ရှိပါတယ်ဗျာနော်။အပူလာနိုင်ပါတယ်။အဲကြောင့်မလို့ကျွန်တော်တို့အပူကစားခြင်းနဲ့မိတ်ဆွေတွေကျွန်တော်တို့ကနန်းကြည့်ရပဲအပူလာမယ်လို့ရှုံကြည့်ပါတယ်ဗျာနော်။ကဲဒါဆိုရင်ဒီလောက်ပါဗျာနော်ကျွန်တော်ရဲ့အောင်စေတူတီ channel ကိုအားပေးနေတဲ့ချင်းမိတ်ဆွေများအားလုံးပဲကံကောင်းကြပါစေခင်ဗျာ